မျိုးသမီးကသူမရဲ့ဒိုင်ယာရီထဲမှာခင်ပွန်းဖြစ်သူကိုမုံတီကြောင်ရေးသားခဲ့ပါတယ်။အသက်18နှစ်အရွယ်သူမရဲ့အတိတ်ကခင်ပွန်းဖြစ်သူဒါကိုမြင်လိုက်မယ်လို့သူမမမျှော်လင့်ထားခဲ့ပါဘူး။သူကဒိုင်ယာရီထဲမှာသူ့နာမည်ကိုရေးသားပြီးသူမဘသူအကြောင်းပြောနေတာလဲလို့မေးမြန်းခဲ့ပါတယ်။ဒီဒိုင်ယာရီဟာအချိန်ကာလတွေကိုကျော်လွန်ပြီးဆက်သွယ်ပေးနိုင်တယ်ဆိုတာကိုအမျိုးသမီးကသဘောပေါက်သွားခဲ့ပါတယ်။ဒါကြောင့်သူမကအသက်18နှစ်အရွယ်ထိုလူငယ်ကိုသူမနဲ့ဝေးဝေးမှာနေဖို့ပြောဆိုခဲ့ပါတယ်။သူကသူမကိုအမြဲတမ်းအလွန်အမင်းချစ်မြတ်နိုးခဲ့တာကြောင့်ထိုလူငယ်ဟာဇဝေဇဝါဖြစ်သွားပါတယ်။အမျိုးသမီးကသူတို့ရဲ့အနာဂတ်ဘဝအကြောင်းကိုပြောပြခဲ့ပါတယ်။လွန်ခဲ့တဲ့15နှစ်ကသူမဟာအကြောင်းကလူမိုက်တစ်ယောက်ရဲ့အနိုင်ကျင့်ခြင်းကိုခံခဲ့ရပြီးအဲ့ဒီတန်းကြောင့်တစ်သက်လုံးကလေးမရနိုင်တော့တာဖြစ်ပါတယ်။ဒါပေမဲ့ထိုလူငယ်ကတော့သူမကိုထာဝရချစ်သွားမှာပါလို့ကတိပေးခဲ့ပါတယ်။မကြခင်မှာပဲသူတို့နှစ်ယောက်လက်ထပ်ခဲ့ကြပါတယ်။ခင်ပွန်းဖြစ်သူကကလေးရမ်းလိုချင်နေတာပါ။သူတို့ဆရာဝန်ပေါင်းများစွာနဲ့ပြသခဲ့ပေမဲ့မျိုးသမီးကတော့ကိုယ်ဝင်မရနိုင်ခဲ့ပါဘူးခင်မွန်းဖြစ်သူကသူမကိုတယောက်တည်းထားရစ်ခဲ့ပြီးနေ့လယ်ဘက်မှာအလုပ်ပြန်သွားခဲ့ပါတယ်သူမကသူ့အတွက်နေ့လယ်စာသွားပို့တဲ့အခါမှာတော့သူ့မှာရီးစားတည်ရနေပြီဆိုတာကိုသိလိုက်ရပါတယ်မျိုးသမီးကဒါဟာတကယ်ဖြစ်နေတယ်ဆိုတာကိုမယုံကြည်နိုင်ဖြစ်နေပါတယ်သူမကအသက်18နှစ်အရွယ်လူငယ်နဲ့ဒိုင်ယာရီကတဆင့်စကားပြောနေတော့မှပဲခင်မွန်းဖြစ်သူရောက်လာပြီးသူမကိုအခန်းထဲဆွဲခေါ်သွားပါတယ်သူကဒိုင်ယာရီကိုမတော်တဆနင်းမိသွားပြီးခြေရာတစ်ခုထင်ကြံရိတ်ခဲ့ပါတယ်။ခင်ပွန်းဖြစ်သူကသူ့ရဲ့ရီးစားအစ်စ်မှာကိုဝင်ရှိနေပြီဖြစ်ကြောင်းဝန်ခံခဲ့ပါတယ်။အသက်18နှစ်အရွယ်လူငယ်ကအတိတ်ကဒိုင်ယာရီထဲမှာထိုခြေရာကိုမြင်လိုက်ရပါတယ်။သူမပြောသမျှအရာအလုံးမှန်ကန်နေတယ်ဆိုတာကိုသူသဘောပေါက်သွားပါတယ်။သူဟာအနာဂတ်မှာဘယ်လိုလူစားမျိုးဖြစ်လာမလဲဆိုတာကိုတွေးပြီးကိုစိတ်ပြတ်သွားခဲ့ပါတယ်။တစ်ချိန်တည်းမှာပဲခင်ပွန်းဖြစ်သူကလည်းဒိုင်ယာရီကိုတွေးရှိသွားပါတယ်။သူကဒိုင်ယာရီကိုဖတ်ဖို့ပြင်လိုက်တဲ့အခါမှာတော့အမျိုးသမီးကလုံးထွေးတက်ပုတ်ပြီးချက်ချင်းတားဆီးခဲ့ပါတယ်။အဲ့ဒီရုံရင်းဆန်ခတ်ဖြစ်မှုအတွင်းမှာဒိုင်ယာရီဟာစုပ်ပြဲသွားခဲ့ပြီးသူတို့နှစ်ယောက်စလုံးဟာမထင်မှတ်ပဲသူတို့ရဲ့အသက်18နှစ်အရွယ်စီကိုပြန်ရောက်သွားကြပါတော့တယ်